ဘဝမှာနောက်ခုရသည်ဘာများပါလဲစင်နာချင်းဖြင့်ငင်းချမ်းပြီတော့အမိရင်ဝင်များလားကွယ်ဘဝလွာမှာနောက်ခုရသည်ဘာများပါလဲမြတ်တာဝိစုသန်းနယ်မှုတော့จิตူရင်ဝင်များလားကွယ်ဘဝလွာမှာနောက်ခုရသည်ဘာများပါလဲဥစာပြေဝဂုံတနာနဲ့ကျွယ်ဝချင်းတွေများလားကွယ်ဘဝလွာမှာနားခိုရသည်ဘာများပါလဲလွန်စွာပြေဝလေးနှစ်လသောဓမ္မကျင့်စဉ်များလားကွယ်ဘဝလွာမှာနားခိုရသည်နာကျင်ရခြင်းချမ်းမြေ့ခြင်းတွေငိုကြွေးရခြင်းမတိတ်ချင်းတွေဒေါသစုချင်းပူလောင်ချင်းတွေတက်ကြွရချင်းတော်လန့်ချင်းတွေတည်ငြိမ်ရချင်းငြိမ်းချမ်းချင်းတွေပြည့်တင်ရစုနှွေးထွေးမှုသောဖြီသူရင်ခွင်ဖြစ်တော်လေ။ဟောင်းချောနွေ